မြို့စွန်ဒီမာဒီမကဝီဇီယန်နာလန်တိမ်မြူလန်စတဲ့မြို့လေပိုင်းအထိမိုးကြီးရေတင်ပြီးကားသွားလာတယ်ခက်ခဲနေတာပါတာဝန်ရှိသူတွေဟာရေမြောင်းတွေကိုရေစည်းရေလာကောင်းအောင်ပြုပြင်မထားတာမို့အခုလိုမိုးကြီးကြီးရွာတိုင်းရေရှမ်းလေးရှိပါတယ်ဒါပေမဲ့ဒီဒီချိန်မိုးရွာတာကတော့အသေးထန်ဆုံးဖြစ်တယ်လို့လမ်းပေါ်ရေတင်တာတွေဟာလည်းအများဆုံးဖြစ်ပေါ်နေတာမို့ရန်ကုန်မြို့မှာအဆိုးဝါးဆုံးအခြေအနေရောက်ရှိနေပြီလို့မြို့ကန်တွေကပြောဆိုနေကြပါတယ်ခင်ဗျာ။